နေအသစ်ဆိုတာပိုကောင်းတဲ့ဘဝနေထိုင်မှုနဲ့ကျမ်းမာရေးအခွင့်အလမ်းတွေကိုဖန်တီးဖို့ဖြစ်လာတာပါ brand နဲ့အတူကျမ်းမာခြင်းအနှစ်သာရကိုခံစားလိုက်ပါ brand ကုန်ပစ္စည်းတွေကိုမီးဆိုင်ရာစတိုးဆိုင်တွေမှာအထူးလျှော့ဈေးနဲ့ဝယ်ယူရရှိနိုင်ပါပြီပြည်ထောင်နိုင်ငံမှာကပ်ရောဂါကူးစက်မှုနှုန်းအမြင့်ဆုံးကာလကိုကျော်လွန်ပြီဆိုပြီးအစိုးရကကြေညာသွားပါတယ်theory အရာကတော့ကူးစက်နှုန်းအမြင့်ဆုံးကာလကိုကျော်လွန်သွားပြီဆိုရင်နေ့အလိုက်ရောဂါကူးစက်မှုတွေတဖြည်းဖြည်းကျရိတ်ပြန်ပြလာမယ့်သဘောပါနေ့အလိုက်ကူးစက်မှုနဲ့အသေးအပြောက်အရှိအတွက်ဟာအကြဘက်ကိုစတင်ဦးတည်လာပြီဆိုပေမဲ့ပေါ်ရနေမယ်ဆိုနောက်ထပ်ပြန်လည်ထောင်တက်သွားနိုင်ကြောင်းအင်္ဂလန်ဆေးပညာရှင်အဖွဲ့အကြီးအကဲ Professor Chris Whitty ကပြောခဲ့ပါတယ်ဝန်ကြီးချုပ် Boris Johnson ကနိုင်ငံရဲ့လူဦးရေ100တန်းလောက်ကာကွယ်ဆေးထိုးနှက်ပြီးတဲ့အခြေအနေရောက်လာတဲ့အတွက်ကျန်းမာရေးဝန်ထမ်းတွေရဲ့အစွမ်းကိုစူးစမ်းအားထုတ်မှုကိုလည်းချီးကျူးသွားပါတယ်။ကာကွယ်ဆေးထိုးထားတဲ့သူတွေထဲက90ရာခိုင်နှုန်းလောက်ဟာအသက်85နှစ်နဲ့အထက်အရွယ်တွေပါ။ဒါပေမဲ့လည်းကျန်းမာရေးဌာနအတွက်ကပ်ရောဂါဟာအကြီးအကျယ်ဆက်လက်ဖိစီးနေဆဲဖြစ်တယ်လို့ Johnson ကဝန်ခံခဲ့ပါတယ်။လန်ဒန်မြို့ Downing Lane ကဝန်ကြီးချုပ်အိမ်တော်ရှိသတင်းစာရှင်းလင်းပွဲပြုလုပ်ချိန် Professor Whitty က COVID-19 လူနာတွေစိတ်ယုံတက်ရတဲ့အရေးအတွက်အတော်လေးလျော့ချသွားတဲ့ဆိုရာတောင်းပြီးခဲ့တဲ့နှစ်ဧပြီလတုန်းကကူးစက်နှုန်းအမြင့်ဆုံးကာလထက်လူနာပိုများနေသေးကြောင်းဒါကြောင့်ကျန်းမာရေးဝန်ထမ်းတွေအတွက်ပြဿနာများရှိနေဆဲဖြစ်တယ်ဆိုပြီးပြောခဲ့ပါတယ်။Johnson ကဝစ်စတီကိုထောက်ခံခဲ့ပြီးကူးစက်နှုန်းကျရိတ်ပြလာပြီးဆိုရင်တော့နေ့အလိုက်ကူးစက်မှုနဲ့သေဆုံးမှုဥယျာဉ်ဟာကြောက်စရာကိန်းကနန်းတွေဖြစ်နေစေဆိုပြီးလဲသတိပေးသွားပါတယ်။ February 3ရက်ကဗြိတိန်မှာကပ်ရောဂါကြောင့်သေဆုံးသူနောက်ထပ် 1322 ဦးတိုးပွားလာပါတယ်။လက်ရှိအချိန်ထိနိုင်ငံအနှံ့ကဆေးရုံတွေမှာ COVID-19 လူနာပေါင်း 32,000 လောက်ရှိနေစေဆိုပြီးလဲ Johnson ကပြောပါတယ်။ဗြိတိန်နိုင်ငံဟာကပ်ရောဂါကြောင့်အသေးအပြောက်အများဆုံးဥရောပနိုင်ငံအနေနဲ့ရပ်တည်နေပါတယ်။လက်ရှိအချိန်ထိဗြိတိန်မှာလူပေါင်း 3.8 သန်းကျော်ရောဂါကူးစက်ခံခဲ့ရပြီးအသေးအပြောက်အရေအတွက်ကလည်း 3,900 ကျော်လွန်သွားပြီလည်းဖြစ်ပါတယ်။